အကြမ်းဖက်အဖွဲ့အစည်းဖြစ်တဲ့ CRPHNG နဲ့ PDF အဖွဲ့များရဲ့အကြမ်းဖက်လို့ရများကိုဖော်ထုတ်ဖမ်းဆီးနိုင်ရေးစောင်းရွက်လျက်ရှိရာအကြမ်းဖက်အဖွဲ့အစည်းဖြစ်တဲ့ NUG နဲ့ NLD ပါတီဝင်ဖြိုးစရာတော်တွေရဲ့စီခိုင်းချက်အရတန်လင်းတတား မြောက်ကလာပါတတာထန်းတပင်မြို့နယ်နဲ့ကြီးမြင့်နိုင်မြို့နယ်ဘာကရမီပိုင်းရှိလုံချိုရင်တပ်ဖွဲ့ဝင်များကိုပြစ်ခတ်ခဲ့သူများနဲ့ရဲုံမျိုးအတွင်အကြမ်းဖက်လုံကမ်းများဆောင်ရွက်ခဲ့တဲ့ဖြစ်စဉ်မှာပါဝင်ကျူးလွန်ခဲ့တဲ့တရက်ခန်ကြား40ဦးမခွနက်ဦးဘောင်း48ဦးကိုလက်နက်ငယ်မျိုးစုံ34လက် G.A မျိုးစုံအခု90ဂျီမျိုးစုံ2200ငါးထောင်40မမဘုံဒီ78လုံးလက်လောက်ဘုံ7လုံးရမုံမိုင်း၄လုံး ရှေးထွက်မိုင်းလေးခုမိโกဘုံငါလုံးရှုပ်ပြစ်နှလုံးရမ်းမုတ်မီခိုးရောင်ခွနထုပ်မှန်ပြောင်းတစ်ခုနဲ့စိတ်ကြွယူသူဆေးပြားများကိုဖန်ဆီးရမိခဲ့တဲ့ဖြစ်စဉ်အားຫນွေမာ၁၈ရမသတင်းထုတ်ပြန်ခဲ့ပြီးဖြစ်ပါတယ် အေလိုရှမ်းကုံမျိုးတွေအကြမ်းဖက်ဖောက်ခွဲဖြက်ဆီးမှုများအပြစ်မဲ့ပြည်သူများနိုင်ငံဝင်နေများနဲ့လုံခြုံရေးတပ်ဖွဲ့ဝင်များကိုလုံးကြံတက်ဖြတ်မှုများကိုလက်မခံတဲ့တာဝန်သိပြည်သူများရဲ့တရင်ပေပို့မှုနဲ့ပြူပေါင်းပါဝင်ဆောင်ရွက်မှုကြောင့်နိုင်မ78ရမှာ NDT ပါတီဝင်မောင်ကျော်ခေါဖြိုးစီယာတော်ကိုတကုံဆိုင်ကဲမျိုးနဲ့ရတနာလံရတနာနှင်းစီအိမ်ယာ တိုက်အမှန် 3B အခက်အမှန် B 0907မှာဆစ်စာဝါအမျိုးအစားပစ္စတိုနှစ်လံကိုမမကြီး48တောင်း M60 တနတ်တလက် 5.56G 84000တောင်းနဲ့အတူဖမ်းဆီးရမိခဲ့ပါတယ်။အဆိုပါ NDT ပါတီဝင်မောင်ကျော်ခေါဖြိုးစီရတော်ရဲ့အကြမ်းဖက်ဆောင်ရွက်မှုများကိုဆက်လက်တရင်ထုတ်ပြန်သွားမှာဖြစ်တယ်လို့တရင်ထုတ်ပြန်အပ်ပါတယ်ရှင်။